ပါလေညာလေကောင်းစဉ်အမျိုးမျိုးတက်ကြတာပဲတကယ်တော့အချစ်ဆိုတာကလည်းမေတ္တာတရားပါပဲအာရဲထောင်900အကြောင်းပါခဲ့လို့ဒီဘဝလာပေါင်းရတယ်ချစ်ရဲမင်းနဲ့ကိုတွေ့လိုက်ရတာကဖူးစာရေကန်ကောင်းပါရဲ့ဘယ်သူတွေပါပြောပြောငါကောင်းမှုပြီးမင်းနဲ့ကိုတွေ့ထားပါတယ်ဘယ်လိုခက်ခဲလဲအချစ်ရဲတကူးများနဲ့ချော့ချက်ရဲသွားတာပဲပြောက်ကိုတယောက်ယုံကြည်နားလည်မှုရှိဖို့ကအဓိကအရာပဲ Yeah.